မင်္ဂလာပါဓမ္မမိတ်ဆွေအပေါင်းတို့ခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့မြတ်စွာဘုရားရှင်လက်ထက်တော်အခါကဖြစ်ပျက်ခဲ့တဲ့ဖြစ်ရမှန်ဇာတ်လမ်းလေးတစ်ပုဒ်ပဲဖြစ်ပါတယ်အဲ့ဒီဇာတ်လမ်းရဲ့ဝတ္ထုတော်ကိုခေါတကနိကေဓမ္မပဒပါဠိတော်ဒုက္ခဝတ်ဂါရနံပါတ်203ရက်အဖွင့်ချမ်းဖြစ်တဲ့ဓမ္မပဒအထကတာဒုက္ခဝတ်ဧကဥပဒကဝတ္ထုမှာအတိအလင်းကိုပေါ်ပြထားခဲ့ပါတယ်အဲ့ဒီဇာတ်လမ်းလေးကိုကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးသိရှိနိုင်ဖို့အတွက်တင်ဆက်ပေးခြင်းဖြစ်ပါတယ်ခင်ဗျာအထူးခြားဆုံးကတော့ဒီဇာတ်လမ်းမှာမြတ်စွာဘုရားရှင်ကိုယ်တိုင်လူသားတဦးရဲ့စာလောင်မှုကိုဖြည့်ဆည်းပေးဖို့ဆုံးခုခတ်ပြီးတော့ကြွေးမွေးစေခဲ့တဲ့မဟာကရုဏာတော်ကိုထင်ရှားစွာတွေ့မြင်ရမှာပဲဖြစ်ပါတယ်အဲ့ဒါကမြတ်စွာဘုရားရှင်ရဲ့တတ္တဝါတို့အပေါ်မှာထားရှိတဲ့အတိုင်းမသိတဲ့မေတ္တာနဲ့ကရုဏာတော်ကိုပြသတဲ့အလွန်ကိုထူးခြားတဲ့တာရကတစ်ခုဆိုရင်လည်းမမှားပါဘူးဒါကြောင့်မို့အခုဇလန်းလေးကိုအဆုံးထိကြည့်ပြီးတော့အားပေးကြပါအောင်လို့မေတ္တာရက်ခံပါစေခင်ဗျာလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်မြတ်စွာဘုရားရှင်တတ်တော်ထင်ရှားရှိစဉ်အခါကအာလဝီလို့အမည်ရတဲ့တိုင်းပြည်ကြီးတစ်ခုကရှိခဲ့ပါတယ်အဲ့ဒီတိုင်းပြည်ကြီးကတာယာဝါပြောပြီးတော့တဘာဝအရင်မြစ်တွေနဲ့ပြည်စုံတဲ့အပြင်ပြည်သူအများစုကစိုက်ပျိုးရေးလုပ်ငန်းကိုအဓိကထားပြီးတော့အေဂျင့်စွာနေထိုင်ကြတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်။အဲဒီတိုင်းသူပြည်သားတွေရဲ့နေစဉ်ဘဝကလေတော်ထဲမှာပဲအချိန်ကုန်လုံးနေကြပါတယ်။အဲဒီသူတို့အထက်မှာမှဆင်းရဲနွမ်းပါပေမဲ့ဝရည်ရကောင်းလွန်လာတဲ့လေသမားကြီးတဦးကလည်းရှိနေခဲ့ပါတယ်။သူကမိသားစုရဲ့စာဝတ်နေရေးအတွက်နေပူမရှောင်မိုးရမရှောင်လေယာအလုပ်ကိုတစိုက်မမက်လုပ်ကန်ရင်းနဲ့ဘဝကိုယူသားစွာပဲဖြတ်တန်းနေတဲ့သူတဦးပဲဖြစ်ပါတယ်။ဒီနေ့မှာတော့အာလဝီပြည်ကြီးတစ်ခုလုံးသတင်းကောင်းတစ်ခုကြောင့်လှုပ်လှုပ်ရှားရှားဖြစ်နေခဲ့ပါတော့တယ်။အဲဒီသတင်းကတော့လူနတ်မြမာတို့ရဲ့ဆရာဖြစ်တော်မူတဲ့မြတ်စွာဘုရားရှင်ကအာလဝီပြည်ကြီးစီကိုကြွချီပြီးတရားဓမ္မတွေဟောကြားတော်မယ်ဆိုတဲ့သတင်းစကားကပြန့်နှံ့လာခဲ့ပါတယ်။အဲဒီသတင်းကိုလက်သမားကြီးကကြားချင်းမှာပဲရင်ထဲမှာအတိုင်းမသိကိုပဲဝမ်းသာပီတိတွေဖြစ်ခဲ့ပါတယ်။မြတ်စွာဘုရားရှင်ရဲ့ကျေးဇူးတော်ဂုဏ်တော်တွေကိုကြားဘူးနာဝရှိထားတဲ့သူတယောက်မို့ငါကနေစဉ်နဲ့အမျှဝမ်းစာအတွက်ပဲလုံးပန်းနေခဲ့ရတာအခုလိုမျိုးဘုရားရှင်ကိုယ်တိုင်ငါတို့စီကြွလာတော့မှတော့ဘလို့အခြေအနေမျိုးမှာပဲရှိတရားနာဖြစ်အောင်နာမပဲဆိုပြီးတော့စိတ်ထဲမှာခိုင်မာကိုပဲဆုံးဖြတ်ချက်ချလိုက်ပါတော့တယ်မြတ်စွာဘုရားရှင်ရဲ့တရားတော်ကိုနာကြားရရင်မိမိရဲ့ဆင်းရဲပင်ပန်းမှုတွေလည်းငြိမ်အေးသွားလိမ့်မယ်ဆိုပြီးတော့လဲမျော်လင့်ချက်အပြည့်နဲ့တရားပွဲကိုတွားရောက်ဖို့ကိုစိတ်ကူးနေခဲ့တာပေါ့အဲဒီနေ့ကအမတန်ကိုပူပြင်းလှတဲ့နေ့တစ်နေ့ဖြစ်နေခဲ့ပါတယ်ကောင်းကင်ရန်ထက်ကနေမင်းကြီးကအပူရှိန်ကိုအစွမ်းကုန်ထုတ်လွှတ်နေပြီးတော့မြေပြင်တစ်ခုလုံးမှာလဲပူလောင်ခြောက်သွေ့နေခဲ့ပါတယ်လေသမားကြီးကညနေပိုင်းမှာကျင်းပမဲ့ဘုရားရှင်ရဲ့တရားပွဲကိုတွားရောက်နာကြားဖို့အတွက်စိတ်ကူးထားခဲ့ပြီးမဲ့ဆင်းရဲသားပြီးတနေ့တာဝမ်းစာအတွက်ကတော့လေထဲကိုမဖြစ်မနေသွားရောက်လောက်ကန်ခဲ့ရပါတယ်။ဒါပေမဲ့ကံကြမ္မာကသူ့ရဲ့တရားကိုစမ်းသပ်လိုက်တယ်ဆိုပြီးတော့ပြောရမလားပဲလေထဲကိုရောက်တဲ့အခါမှာတော့သူ့ရဲ့အဖိုးတန်လှတဲ့နွားကြီးကပျောက်ဆုံးနေခဲ့ပါတော့တယ်။ဟာသွားပြီ။ဒီနွားကြီးမရှိရင်တော့ငါရဲ့လေလုပ်ငန်းတွေကပျက်စီးကုန်တော့မှာပဲ။မိသားစုစာဝတ်နေရေးလည်းဒုက္ခရောက်ကုန်တော့မယ်ဆိုတဲ့အဲ့ဒီစိုးရင်စိတ်တွေနဲ့လေသမားကြီးကတရားပွဲကိုမေ့သွားပြီးတော့နွားပြောက်တာကိုပဲအပူတပြင်းလိုက်ရှာပါတော့တယ်။ပူပြင်းလှတဲ့နေအောင်အောက်မှာချွေးတလုံးလုံးနဲ့တောင်ကုန်းတောင်ကမ်းပေါတွေနဲ့တောအုပ်တွေတဲကိုလဲရှာဖွေရင်းနဲ့အချိန်တွေကလည်းတရွေ့ကုံဆုံးလာခဲ့တာပေါ့။မွန်းတဲ့ချိန်ကိုကြော်လွန်ပြီးတော့ညနေဆောင်ကိုရောက်ရှိလာခဲ့ပေမဲ့အဲ့ဒီနွားကြီးကိုတော့ရှာမတွေ့သေးပါဘူး။မနက်မိုးလင်းကလေးကဘာအစားမှမစားရသေးတဲ့လေသမားကြီးရဲ့ဝမ်းပိုက်ထဲမှာလဲစာလောင်မှုကပြင်းပြစွာပဲနှိပ်စက်လာခဲ့ပါတယ်။နေပူရှင်ကြောင့်လေချောင်းတွေကလည်းခြောက်ကပ်နေပြီးတော့ခြေလန်းတိုင်းကလည်းလေးလံထိုင်းမှန်းနေခဲ့ပါတယ်။ပင်ပန်းလိုက်တာဘိုက်ကလည်းစားလိုက်တာဒါပေမဲ့ငါရဲ့နွားကြီးကိုတွေးမှဖြစ်မယ်။အဲ့ဒီနွားကြီးမရှိလို့မဖြစ်ဘူး။အဲ့ဒီနွားကြီးမရှိရင်ငါရဲ့လေလုပ်ငန်းတွေကပျက်စီးကုန်မှာ။အဲ့ဒီခါကျရင်ငါရဲ့မိသားစုစာဝတ်နေရေးကလည်းအဆင်မပြေဘူးဆိုပြီးအဲ့ဒီလိုမျိုးအန်ကျိတ်ပြီးတော့နောက်ဆုံးအာမန်ကိုစူးစီးပြီးတော့ရှာဖွေခဲ့တဲ့အခါမှာတော့
ညနေမိုးချုပ်ခါနီးအချိန်မှာပဲတောဆက်တစ်ခုမှာနွားကြီးကိုပြန်လဲတွေ့ရှိခဲ့ပါတော့တယ်။အဲ့ဒီနွားကြီးကိုပြန်လဲရှာတွေ့တဲ့အချိန်ကသူ့ရဲ့ခန္ဓာကိုယ်ကအလွန်ကိုပင်ပန်းနွမ်းနေပြီးတော့မတ်တက်တောင်မှမရက်ချင်လောက်အောင်ဖြစ်နေခဲ့ပါပြီ။ဒါပေမဲ့လယ်သမားကြီးကအဲ့ဒီလိုပင်ပန်းဆာလောင်မှုကိုအမှုမထားဘဲနဲ့မြတ်စွာဘုရားရှင်ရဲ့တရားတော်ကိုနာကြားလိုတဲ့စိတ်ဆန္ဒတစ်ခုကလည်းရှိနေခဲ့ပါသေးတယ်။ဒါကြောင့်မို့လို့နွားကြီးကိုအမြန်ပြန်သွင်းပြီးတော့ဘုရားရှင်ရှိရာစီကိုဦးတည်ပြီးတော့အပြေးအလွှတ်ထောက်ခွာလာခဲ့ပါတော့တယ်။အာလဝေပြည်ရဲ့နေဝင်စည်းစာအချိန်ကာလကထူးခြားတဲ့ငြိမ်းချမ်းမှုတစ်ခုနဲ့ဖုံးလွှမ်းလို့နေခဲ့ပါတယ်။လယ်သမားကြီးကပင်ပန်းနွမ်းနေတဲ့ခြေလမ်းတွေကိုအားတင်းရင်းနဲ့တရားပွဲကျင်းပရာကျောင်းတော်ကြီးစီကိုအပြေးအလွှတ်ကိုပဲရောက်ရှိလာခဲ့ပါတယ်။တရားပွဲအနီးကိုရောက်ရှိသွားတဲ့အချိန်မှာတော့တနေ့တာလုံးခံစားခဲ့ရတဲ့ပြင်းထန်လှတဲ့နေပူရှင်တွေကတစုံတစ်ယောက်ကပယ်ဖြတ်လိုက်တယ်လို့မျိုးအစာအနာတော်မရှိတော့ဘဲနဲ့ထူးဆန်းစွာပဲပျောက်ကွယ်သွားခဲ့ပါတယ်။ပတ်ဝန်းကျင်တစ်ခုလုံးမှာကလည်းညံဥယံရဲ့လန်းဆန်းတဲ့လေပြေအေးတွေကခန္ဓာကိုယ်ပေါ်ကဆွေးသက်တွေကိုပုတ်တက်လို့နေပေးခဲ့ပါတယ်။တရားနာပေးတတ်တွေစီတန်းထုံညှိထားတဲ့စီမီရောင်တွေကလည်းကျေတာယာတွေမြေပြင်ပေါ်မှာဆင်းသက်ပြီးတော့ပွင့်နေသလားထင်မှတ်ရလောက်အောင်လို့ကိုဝင်ပနေခဲ့ပြီးအဲ့ဒီအလင်းရောင်ကမျက်စိကိုကျိန်းဆက်ခြင်းမရှိစေဘဲနဲ့စိတ်ကိုကြည်လင်အေးမြစေခဲ့ပါတယ်။လောကတက်ကြီးတစ်ခုလုံးကလည်းတိတ်ဆိတ်ငြိမ်သက်နေပြီးတော့တဘာဝတရားကြီးကတောင်မှမြတ်စွာဘုရားရှင်ရဲ့တရားတော်ကိုစောင့်မျှော်နာကြားနေတဲ့အောင်မျိုးဖြစ်နေခဲ့ပါတော့တယ်။လယ်သမားကြီးရဲ့အကြည့်တွေကတရားပွဲရဲ့အလေဘဟိုစီကိုရောက်ရှိသွားတဲ့အခါမှာတော့အမခန်းပွဲမြင်ကွင်းတစ်ခုကိုတွေ့မြင်လိုက်ရပါတော့တယ်။ရွှေအစင်းကဲ့သို့ဝင်ပါနေတဲ့ရောင်ကြီးတော်တွေကိုလွှင့်ထုတ်နေတဲ့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကတန်ဃာတော်အရှင်သူမြတ်တွေဝိုင်းရံပြီးတော့တပ်ပယ်ကြီးညိုပွဲရာစံပယ်နေတော်မူခဲ့ပါတယ်။အဲ့ဒီမြင်ကွင်းကလယ်သမားကြီးအတွက်ကတော့ပူလောင်လှတဲ့ကန္နာရတဲ့ကအေးမြတဲ့ရေကန်ကြီးတစ်ခုကိုတွေ့မြင်လိုက်ရတယ်လို့ပါပဲ။ဘုရားရှင်ရဲ့မျက်နှာတော်ကထပ်ပေါ်လာတဲ့ဂယုဏအရေးရောင်တွေကသူ့ရဲ့စိတ်ပင်ပန်းမှုတွေကိုတည်ငါအတွင်းမှာပဲအရေးပျော်ကျသွားစေခဲ့ပါတယ်။ဒါပေမဲ့လယ်သမားကြီးရဲ့ရုပ်ခန္ဓာကတော့အမှန်တရားတစ်ခုကိုတော့လက်ခံနေရဆဲပဲဖြစ်ပါတယ်။တနေ့ကုန်ပါအာဟာရမှမစားရသေးတာကြောင့်သူ့ရဲ့ဝမ်းပိုက်ထဲမှာစာလောင်မှုကပြင်းပြစွာပဲနှိပ်စက်နေခဲ့ပါတယ်။ငါအိမ်ကိုခဏလောက်ပြန်ပြီးတော့ထမင်းတစ်လုံးလောက်မြန်မြန်လေးစားလိုက်ရင်ကောင်းမလားဆိုတဲ့အတွေးကလည်းသူ့ရဲ့စိတ်ထဲမှာခဏခဏကိုပဲဖြစ်ပေါ်နေခဲ့ပါတယ်။ဒါပေမဲ့ငါအိမ်ပြန်နေတော့ဘုရားရှင်ကတရားဟောလို့ပြီးသွားရင်ဘယ်လိုလုပ်မလဲ။ဒီလိုအခွင့်အရေးမျိုးကတသက်မှာတစ်ခါရဖို့ခဲရင်တာဆိုတဲ့အဲ့ဒီလိုမျိုးစိုးရင်စိတ်ကလည်းပူပြီးတော့ကြီးစိုးလာခဲ့ပါတယ်။နောက်ဆုံးမှာတော့သူကစာလောင်မွတ်သိမ့်နေတဲ့ဘိုက်ကိုလက်နဲ့ဖိပြီးအစာထက်တရားကပိုအရေးကြီးတယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့တရားပွဲရဲ့နောက်ဆုံးတန်းမှာဒီတစိတ်ကိုပဲဝင်ရောက်ထိုင်လိုက်ပါတော့တယ်။ဒါပေမဲ့သူမသိလိုက်တာကတော့သူ့ရဲ့စာလောင်နေတဲ့အခြေအနေကိုမဟာဂိယုဏတော်ရှင်မြတ်စွာဘုရားရှင်ကသိမြင်တော်မူနေခဲ့တာပါပဲ။အဲဒီလိုမျိုးတရားပွဲရဲ့နောက်ဆုံးတန်းမှာပင်ပန်းနွမ်းနေစာထိုင်နေတဲ့လက်သမားကြီးကိုမြတ်စွာဘုရားရှင်ကမေတ္တာကွန်ရက်နဲ့လှမ်းပြီးတော့မြင်တော်မူလိုက်ပါတယ်။တပည့်ညုဒဉာဏ်တော်နဲ့ကြည့်ရှုလိုက်တဲ့အခါမှာတော့ဒီလက်သမားကြီးကဒီနေ့ညမှာတရားထူးရမယ့်အခြေခံအကြောင်းတရားတွေရှိနေတဲ့အကြောင်းကိုမြတ်စွာဘုရားရှင်ကသိမြင်တော်မူလိုက်ပါတယ်။ဒါပေမဲ့အလွန်အမင်းစာလောင်နေတဲ့ရုပ်ခန္ဓာရဲ့ဒုက္ခကြောင့်တရားအသိစိတ်ဝင်ရန်ခဲရင်နေတာကိုလည်းဂိယုဏတော်နဲ့ဆင်ခြင်မိလိုက်ပါတယ်။အဲဒီမှာပဲတလောကလုံးအံ့ဩသွားရလောက်တဲ့အဖြစ်ပြကြီးတစ်ခုကဖြစ်ပေါ်လာခဲ့ပါတော့တယ်။မြတ်စွာဘုရားရှင်ကကြောက်ရောက်လာတဲ့ပိဋကအပေါင်းကိုတရားမဟောကြားသေးဘဲနဲ့ရက်တန့်ထားတော်မူလိုက်ပြီးတော့ကျောင်းဝေယဝိစာတွေလှုပ်ဆောင်ပေးနေတဲ့တကားတွေကိုခေါ်ယူပြီးတော့အသင်တို့ဟိုးနောက်ဆုံးမှာထိုင်နေတဲ့အဲ့ဒီလက်သမားကြီးအတွက်စားပွဲအာဟာရကိုအမြန်စီစဉ်ပြီးတော့ကျွေးမွေးပြီလို့ဆိုပြီးတော့မြတ်စွာဘုရားရှင်ကမိန့်ကြားတော်မူလိုက်ပါတော့တယ်။အဲ့ဒီအခါမှာတရားပွဲကိုရောက်ရှိနေတဲ့ပိဋကအပေါင်းကလည်းအံ့အားသင့်သွားကြပြီးတော့လောကသုံးပါးရဲ့ဆရာဖြစ်တော်မူတဲ့ဘုရားရှင်ကတရားမဟောမီတောင်မှလူတယောက်ရဲ့စာလောင်မှုကိုအရင်ဖြည့်ဆည်းပေးသလားဆိုပြီးတော့တွေးတောနေခဲ့ကြပါတယ်။ဒါပေမဲ့ဘုရားရှင်ရဲ့စေတနာတော်ကအပေါ်ယံစာဝတ်နေရေးထက်ပုံမူပြီးတော့နှဆိုင်နေခဲ့တာကိုတော့သူတို့မသိခဲ့သေးပါဘူး။အဲ့ဒီလက်သမားကြီးကဘုရားရှင်ကျွေးမွေးစေတဲ့အာဟာရတွေကို
ဘုရားရှင်ရဲ့ဂရုဏာတော်ရိပ်အောက်မှာပဲအားရပါးရစားသုံးခွင့်ရလိုက်တာကြောင့်ရုပ်ခန္ဓာရောစိတ်နှလုံးပါအေးချမ်းလန်းဆန်းသွားခဲ့ပါတော့တယ်။အဲဒီနောက်မှာတော့လေသမားကြီးအစာစားပြီးတဲ့အခါမှာကိုယ်စိတ်နှစ်ပါးတည်ငြိမ်သွားတဲ့အခါကျမှမြတ်စွာဘုရားရှင်ကနူးညံ့တာယာတဲ့ဗြဟ္မစိုအတန်တော်နဲ့တရားဓမ္မကိုစတင်ပြီးတော့ဟောကြားတော်မူခဲ့ပါတော့တယ်။စာလမုတ်သိချင်းသည်အကြီးမားဆုံးသောယောဂဖြစ်တဲ့အကြောင်းသင်္ခါရတို့သည်အကြီးမားဆုံးသောဆင်းရဲခြင်းဖြစ်တဲ့အကြောင်းနိဗ္ဗာန်တည်တာလျင်အမျက်ဆုံးသောချမ်းသာတစ်ခုဖြစ်တဲ့အကြောင်းကိုဟောကြားတော်မူခဲ့ပါတယ်။အဲဒီတရားတော်အဆုံးမှာတော့ဘိုက်ဝါပြီးတော့စိတ်ကြည်လင်နေတဲ့လက်သမားကြီးကတရားတော်ရဲ့အနှစ်သာရကိုကောင်းစွာသဘောပေါက်သွားပြီးတော့တောတပံအဖြစ်ကိုရောက်ရှိသွားပြီးတော့အရိယာသူတော်စင်တဦးဖြစ်သွားခဲ့ပါတော့တယ်။ယမေဆွေတို့ရေဒီဇလန်းလေးကကျွန်တော်တို့အတွက်အမတန်ကိုသင်ခန်းစာရစေတဲ့ဇလန်းလေးတစ်ခုပါပဲ။မြတ်စွာဘုရားရှင်ကလူသားတဦးရဲ့အခြေခံလိုအပ်ချက်စာလောင်မှုကိုအတိမတ်ပြုပြီးတော့ဖြည့်ဆည်းပေးပြီးမှမြင့်မြတ်တဲ့တရားဓမ္မကိုလမ်းညွှန်ခဲ့ခြင်းဖြစ်တဲ့အကြောင်းကိုကျွန်တော်တို့လေ့လာတွေ့ရှိရပါတယ်။ဒါကလက်တွေ့ကြလှတဲ့မဟာကရုဏာတော်ဆိုရင်လည်းမမှားပါဘူး။ကျွန်တော်တို့ကိုယ်တိုင်မပိုင်တဲ့ရုပ်ခန္ဓာကြီးရှိနေတဲ့၍အဲဒီရုပ်ခန္ဓာကြီးရဲ့ဟိုမင်းပျက်စီးမှုစာလောင်မွတ်သိမှုတွေကအမြဲတစေဖြစ်ပေါ်နေခဲ့တာတော့အမှန်ပါပဲ။ဒါကြောင့်မို့လို့အိုနာသေးခြင်းကင်းဝေးရာမျက်နှိပ်ဘံကသာလျင်မြတ်စွာဘုရားရှင်ရဲ့တခုတည်းသောပန်းတိုင်ဖြစ်တဲ့အကြောင်းကိုကျွန်တော်တို့ဒီဇလန်းလေးမှာလည်းတွေ့ရှိနိုင်ပါတယ်။စာလောင်နေတဲ့လူတယောက်အဖို့ငြိမ်းအေးတဲ့တရားအသိကိုရရှိဖို့ကလည်းအမတန်ခက်ခဲတဲ့အကြောင်းကိုကျွန်တော်တို့ထပ်မံပြီးတော့လေ့လာတွေ့ရှိနိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့မိတ်ဆွေသူတော်ကောင်းအများအားလုံးစာလောင်ခြင်းကင်းပြီးတော့ငြိမ်းအေးခြင်းကိုရောက်ရှိကြပါစေလို့ကျွန်တော်ကဒီနေရာကနေပြီးတော့ဆုတောင်းပေးလိုက်ပါတယ်။အခုဇလန်းလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့ကျွန်တော်ရဲ့ဓမ္မမိတ်ဆွေအပေါင်းကိုလည်းအထူးကိုပဲကျေးဇူးတင်ရှိခဲ့ပါတယ်။ကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နှစ်ပြချမ်းသာချမ်းသာကြပါစေခင်ဗျာ။